ပြည်ထောင်စုနဲ့ကွန်ဝေါ်မြို့သားကတော်တို့ဟာကာနာကိုအလဲပတ်ရောက်ရှိနေချိန်မှာဒူဘာလို့ခေါ်တဲ့ခေါင်းဆောင်တွေအတွက်ကျင်းပတဲ့ရိုးရာပွဲကိုတနင်္ဂနွေနေ့ကတက်ရောက်ခဲ့ပါတယ်။ပြည်ထောင်ပလင်ကိုစက်ခံသူနဲ့သူစနီးကမဲလာတို့ဟာအာဖရိကန်မြောက်ပိုင်းနိုင်ငံရဲ့မြို့တော်အက်ကရာကိုတောက်ချာနေညကရောက်ခဲ့ပြီးကူမာစီနိုင်ငံတကာလေဆိပ်ကိုနိုဝင်ဘာ၄ရက်နေ့ကပြန်တန်းလာခဲ
ဒီမြို့မှာရှိခဲ့တဲ့မျက်နှာစရာမညံတွေပြန်တဲဆောင်လာတယ်လို့ဆိုပါတယ်။တနင်္လာနေ့ကခြားထားလူငယ်ဆုံးဦးတီထွင်သူတွေနဲ့တွေ့ဖို့ရှိပါတယ်။ကောဝင်ဆောင်တွေဟာသူတို့ရဲ့အာဖရိကန်မြောက်ပိုင်းခီးစဉ်ကိုဂမ်ဘီယာမှာစတင်ခဲ့ပြီးဇမ်ဘီယာနိုင်ဂျီးရီးယားကိုသွားမှာပါ။